Hi everyone, my name is Juan Fagula and I'm from sandicura.org. ဒီနေ့ကတော့ကျွန်တော် CS ရဲ့ pattern လေးအကြောင်းလေ့လာပါမယ်။ယင်သင်္ကန်းသားမှာကျွန်တော် margin လေ့လာခဲ့တယ်။ margin သင်္ကန်းသားအမိတ်ဆွေတို့ကောင်းကောင်းတဘောပေါက်တယ်နားလဲဆိုရင် pattern အကြောင်းလေ့လာလေးပဲ။ CS pattern ဆိုတာ margin နဲ့ဘာကွာလဲ pattern နဲ့က margin ဆိုတာ border ရဲ့အပြင်နဲ့အဲ့ဒီ border ရဲ့အပြင် area နဲ့ border နဲ့ကန်တာပေါ့။အရင်ကတော့မဟုတ် border ရဲ့အတွင်း area နဲ့ contact နဲ့ကန်တာအဲ့တခုမိတ်ဆွေမလွတ်စေနဲ့အခုကျွန်တော်အနီရောင်က border ဗျာဟုတ်တယ်နော်အဲ့အနီရောင် border နဲ့အနီရောင် border ရဲ့အတွင်းမှာရှိတဲ့ pattern PDN ကြီး pattern ဆိုဟဲ့ဒီစလုံးရဲ့ဘောင်နဲ့ကန်တာပေါ့အဲ့ဒီ area ကြီးစလုံးရဲ့ဘယ်ဘက်မှာဆိုလဲကျွန်တော်ကြည့်လိုက်ဘောင်နဲ့စလုံးရဲ့ကြားတဲ့ area left ပေါ့ pattern left ပေါ့အဲ့လိုပဲဘောင်နဲ့စလုံးရဲ့ကြားတဲ့ဖြစ်တဲ့ညာဘက်က area လဲ pattern right ပြီးရင်ကျွန်တော်ကပေါင်နဲ့အပေါ်ပေါင်နဲ့စလုံးရဲ့အပေါ်နဲ့ခြားနာချက်ဖြစ်တဲ့နေရာကိုလည်း pattern top လို့ခေါ်မယ်ပြီးတော့အောက်ပေါင်နဲ့အောက် border နဲ့ sorry အောက် border နဲ့စလုံးရဲ့အောက်နဲ့ခြားနာချက်ဖြစ်တဲ့အခုမြားပြထားတဲ့ area ကို pattern border လို့ခေါ်မယ် pattern နဲ့ margin ကဘာကွာလဲ margin ကကြောင့်အခုဒီ border ဖြစ်တဲ့အနီရောင်တွေ့မလား border ဖြစ်တဲ့ဟဲ့ဒီအနီရောင်နဲ့သူ့ပြင်ပအညူရောင်အဲ့အညူရောင် area နဲ့ area ပမာဏကြားတဲ့ကို margin လို့ခေါ်ပါတယ်နော် border ရဲ့ပြင်ပက marginဘောရာရဲ့ဟဲ့ဒီအတွင်းနဲ့ပက်တင်ဆိုတဲ့စကလုံးနဲ့ကြားတဲ့ဥကြတော့ကျွန်တော်ကပက်တင်လို့ခေါ်တယ်အဲ့တော့မာဂျင်းမှာ၄ဘက်၄လန်ရှိလို့ပဲပက်တင်မှာလည်း top right bottom left ဆိုပြီးတော့၄ဘက်၄လန်ရှိတယ်အဲ့တော့ကျွန်တော်လက်တွေ့တော့အလုပ်လုပ်ရင်ပက်တင်ဆိုပြီးတော့၄ဘက်၄လန်ပေးလို့ရတယ်တစ်ခုစီလည်းပေးလို့ရတယ်အခုကျွန်တော်တစ်ခုစီအရင်တော့လုပ်ကြည့်မယ်ပြီးမှ၄ဘက်၄လန်လုပ်ကြည့်မယ်ကျွန်တော် new ဆိုပြီးတော့ html document တစ်ခုတည်ဆောက်မယ် save ပြီးတော့နာမည်ကိုကျွန်တော် css_14_PDDNG pattern.html လို့ပေးမယ်ပြီးရင်တက်တစ်ချက်ခွန်လိုက်မယ်ပြီးရင်ကျွန်တော် if တစ်ခုဒီ h1 tag တစ်ခုစီဆောင်မယ် i am hdng heading tag tag လို့နာမည်ပေးလိုက်မယ်ပြီးရင်ကျွန်တော် css apply လုပ်မယ် style အဖွင့် style အပိတ်အဲ့မှာကျွန်တော်တို့ h1 tag ကို select လှမ်းမှတ်မယ်ပြီးရင်ကျွန်တော်ကသူ့ကို width ကို250 pixel လောက်ထားမယ် height ကိုလည်း250pixel လောက်ထားမယ်ပြန်တိကြပါအောင်လို့ BUID ရ border ကို5 pixel solid red လို့ထားမယ်ပြီးရင်ကျွန်တော်စီပြီးတော့ခဏ run ကြည့်မယ်အချိန်လေးဘယ်လိုရှိလဲလိုအပ်တာကိုကျွန်တော်ဆက်လုပ်ကြမယ်နော်အဲ့တော့ design code ရဲ့ CSS ရဲ့ထဲက pattern double click နှိပ်ပြီး run လိုက်ရင်ဒီပုံစံရှိရကျွန်တော် content ကိုတွေ့ရမယ် content 250ဆိုနည်းနည်းတင်းနေတယ်ထပ်ပြီးကျွန်တော်ကြီးလိုက်မယ် sorry ဘာတော့နှိပ်လိုက်တာလေထပ်ပြီးကြီးမယ်ဆိုရင်ကျွန်တော်250မထားဘဲနဲ့450 450လောက်ကျွန်တော်ထားမယ် width ကို height ကိုပြီးရင်ကျွန်တော် refresh လုပ်ပြမယ်ဒါဆိုပိတ်ဆိုရဲ့ hello ပုံစံရှိရဲ့ width 450 height 450ရှိတယ်ဒီ i am headed tag ကိုတွေ့ရနိုင်မယ်ဟုတ်နော်အဲ့တော့အခုကျွန်တော်သူ့ကို center ကျအောင်ချခြင်းနေနော် center ကျအောင်ချခြင်းနေဆိုတော့အဲ့ဒါကိုနောက်ထားလိုက်ကျွန်တော် center ကျအောင်မချတော့ဘူး width နဲ့ height ကိုကျွန်တော်ခဏပြန်ဖြတ်လိုက်မယ်ကျွန်တော်က width နဲ့ height နဲ့ပါတယ်ရမလို့ဘော pattern ကိုပြမှာ margin ကိုပြမှာမဟုတ်ဘူး save ပြီးတော့ကျွန်တော် width နဲ့ height နဲ့ကိုဖြတ်လိုက်ရင်ဒီပုံစံတိုင်းလေးရှိနေမယ်နော်ဝက်ကလည်းနည်းနည်းရုပ်ဆူရဲ့မိတ်ဆွေမြင်တဲ့အတိုင်းပဲဝက်ကတော်တော်လေးကိုရုပ်ဆူရနော်အဲ့တော့ဝက်ကိုတအားရုပ်မဆူအောင်ဆိုပြီးကျွန်တော်တို့ကဝက်ကိုအဆုံးရလို့ပဲ450 pixel ခဏပြန်ထားထားမယ်ဝက်ကတအားရုပ်ဆူနေနော်45ဖြစ်သွား450အစား450 good ပြီးရင်ကျွန်တော်စလုံးကိုခလေစင်တာတက်တက်မှာထားလိုက်မယ် TSD tax ang align ကိုစင်တာလို့ထားလိုက်မယ်ဒါ tax align ပြီးရင်ကျွန်တော်ဒီချင်းဆိုကျွန်တော်ပြလို့ရပြီအဲ့ဒါကျွန်တော်ပတင်ချားခြင်းတာလေနော်ပတင်ချကျင်တော့450ထားထားလို့450ကိုကျွန်တော်စလုံးနဲ့အတိဖြစ်အောင်ကျွန်တော်ခြုံချလိုက်မယ်စလုံးနဲ့အတိဖြစ်အောင်ဆိုတော့ကျွန်တော်350လို့ပြောင်းကြည့်မယ်ဒါဆိုစလုံးနဲ့အတိဖြစ်ပြီလားနည်းနည်းလိုသေးတယ်အဲ့တော့300 pixel လောက်ပဲထားကြည့်မယ်စေမယ်ပြီးရင် run တစ်ချက်လုပ်ကြည့်မယ်အဲဒါဆိုနည်းနည်းလေးတော့မြင်တာပြီးနည်းနည်းထပ်လျှော့ခြင်းလျှော့လို့ရသေးတယ်280ပေါ့280 pixel လောက်ထားမယ်စေပြီဒီတော့ဆိုရင်တော့ဟုတ်သွားပြီနော်အဲ့ဒီကွန်တက်ကိုကျွန်တော်ကြည့်ချင်း I am heading tag ဆိုရဲအခုကျွန်တော်ဆက်လက်မှတ်ထားတဲ့အပြာရောင် area content area ဖြစ်ပြီးတော့အနီရောင်ဘောင်လေးရကြတော့ border area ဖြစ်တဲ့အဲ့ဒီ content ဖြစ်တဲ့ I am heading tag ဆိုတဲ့စလုံးရဲ့စလုံးနဲ့သူ့ရဲ့အပေါ်အနီရောင်ဘောင်နဲ့ဟဲ့အနီရောင်ဘောင်လေးနဲ့နှစ်ခုကြားတဲ့ကဒီအဖြူရောင် area လေးပေါ့ဗျာအခုကျွန်တော်မောက်ထောက်ပြထားမိတ်ဆွေတွေ့လားမသိဘူးအဲ့ဒီအဖြူရောင်ဘောင်လေးကိုကျွန်တော်က pattern လို့ခေါ်တာအဲ့လိုပဲညာဘက်မှာရှိတဲ့G အဆုံးသက် G လေးနဲ့တွေ့မလား TAG tag မလားအဲ့ TAG ရဲ့နောက်ဆုံးစလုံးဖြစ်တဲ့ G လေးနဲ့အဲ့ဒီ border အနီရောင်လေးရဲ့ကြားထဲကအဖြူလေးကိုကျွန်တော်ကmargin pattern right လို့ခေါ်တယ်နော် sorry margin မဟုတ်တော့ pattern တော့မေးဆိုကျွန်တော်ရအောင်လုပ်လိုက်မိအောင်လေ good အဲ့တော့ကျွန်တော်ဘာလုပ်ကြည့်မလဲဆိုတော့ pattern ကျွန်တော်ပြေးကြည့်မယ် pattern top ဆိုပြီးတော့နော်ပြီးတော့လာပြီး PADDING pattern TOP top ဆိုပြီးတော့50 pixel 150 pixel ပြေးလိုက်မယ်
ဟုတ်ပြီနော် top batting ကိုပဲကျွန်တော်150ပြည်စချလိုက်တာဘာဖြစ်သွားလဲမိတ်ဆွေအဲ့ဒီအဖြူရောင် area ရဲ့ border ရဲ့အတွင်းထဲမှာရှိတဲ့အဖြူရောင် area နဲ့စလုံးရဲ့ area ကြားထဲမှာ150ပြည်စချသွားတယ်မိတ်ဆွေမျိုးကျွန်တော်ဘာလုပ်ကြည့်အောင်မလဲ EADDRG batting BOTT1 bottom ကို150 pixel ထားကြည့်မယ်ဒါဆိုအောက်ကိုပါ150ထပ်ချရမယ်ကျွန်တော် refresh လုပ်လိုက်မယ်ကြည့်လိုက်အဲ့ဒီ border ကို150 pixel ချထားတယ်အဲ့တော့ဘယ်ဘက်ကိုချချင်လဲလွယ်လွယ်လေးပဲကျွန်တော်ဘာလဲ padding alia filaf ကို150 pixel လို့ချပေးလိုက်ပြီးရင်ကျွန်တော်ဆေးပြီးတော့ bm တစ်ချက်လုပ်လိုက်ဒီဘက်ကနေ150 pixel ဟဲ့ဒီ area လေးချသွားတာမျိုးဆိုဒီထားမိတာဒီ area လေးကျွန်တော်ဆက်လက်မှတ်ပြလို့မရဘူးနော်ပြီးတော့ညာဘက်ကနေချချင်လဲကျွန်တော် pddng padding rigd right ကို150 pixel ဆိုပြီးချပြင်ဒါဆိုညာဘက်ကနေပြီးတော့လဲ padding 150 pixel ချအောင်မတွက်မလား150 pixel ချတာဒါကိုပဲကျွန်တော်ကပတ်တင်လို့တက်မှတ်တာပတ်တင်ကိုလည်းကျွန်တော် shorthand property နဲ့ရေးလို့ရတယ်လေးဘက်လီလန်ကိုတပြိုင်တည်းပဲအဲ့တော့ကျွန်တော်ဒီမှာအလွယ်တကူရေးပြမယ်လေးဘက်လီလန်ကိုတပြိုင်တည်းရေးမယ်ဆိုရင်ပတ်တင် tag နဲ့ပဲဆက်လက်မှတ်ပြီးရင်ကျွန်တော်က50 pixel 30 pixel 20 pixel ပြီးရင်ကျွန်တော်က10 pixel လို့ကျွန်တော်ထားလိုက်မယ်မိတ်ဆွေတို့မာဂျင်းမှာကောင်းကောင်းနားလည်ထားရင်ဒါလည်းနားလည်ရှေ့ဆုံးက top ဒုတိယကောင်က right တတိယကောင်ဖြစ်တဲ့20 pixel က bottom စတုတ္ထကောင်ဖြစ်တဲ့10 pixel ကလာအဲ့တော့မိတ်ဆွေတို့မှာတစ်ချက်ကြည့်ကြည့်ကျွန်တော်တို့ဗာပြထားအောင်ရှေ့ကောင်တော့ဒုတိယ20 pixel right 10 pixel bottom 30 pixel left အဲ့တော့လက်တွေ့တွားကြည့်ကြည့်အောင်ကျွန်တော်ဗာပြထားလဲ50 30 20 30လို့ refresh လုပ်လိုက်မယ် refresh တစ်ချက်လုပ်တဲ့ခါကျရင်တော့ padding တစ်ခုချင်းစီပေးထားတယ် PADDRG padding 50 pixel 30 pixel 20 pixel 10 pixel okay လောတဲ့အလုံးမလုံးဖြစ်နေတယ်ပြီးတော့အဲ့တော့အလုံးမလုံးရင်ကျွန်တော် browser ပြောင်းပြီးတစ်ချက်လောက်စမ်းကြည့်မယ်ပုံတစ်ချက်ပြောင်းလိုက်မယ်အန်တာတစ်ချက်ခေါင်းမယ်ပုံမှန်မဲ့ပက်တင်ကကျွန်တော်အပြောင်းလဲမရှိဘူးဖြစ်နေတယ်အဲ့တော့ကျွန်တော်ကโอเคအဲ့တော့လေးဘက်လေးလံပြီးတယ်မရဘူးဖြစ်နေတော့ကျွန်တော်နောက်ထပ်ပြင်ပြီးကြည့်မယ် PADDING ပက်တင်ကို50 pixel ဆိုပြီးပြီးကြည့်မယ်ဒါဆိုရင်ကျွန်တော်က50 pixel ပဲချရမယ်လေးဘက်လေးလံ50 pixel ချတယ်လေးဘက်လေးလံဆိုရင် okay နှစ်ခုပြီးရအောင်ကျွန်တော်30 pixel လို့ပြီးကြည့်မယ်အဲ့ဒါကျတော့နှစ်ဖက်နော်ရှေ့ကကျတော့ top နဲ့ top နဲ့ bottom နောက်ကကျတော့ right နဲ့ left နှစ်ဖက်ပြီးကြည့်မယ်ဒါဆိုရင် top button 50ဖြစ်သွားလားတိတောင်နဲ့ပြီးမှရမယ်နည်းရင်တိမတိတောင်ကျွန်တော် 150 pixel အပေါ်အောက်ကို150နဲ့ဘင်ညာကို30 pixel ပဲထားတယ်အဲ့ဒါဆိုကြည့်ကြည့်လိုက်အဲ့ဒါဆိုအဆင်ပြေတယ်အဲ့တော့လေးဘက်လေးလံလည်းအဆင်လေးဘက်လေးလံဖြစ်တဲ့တစ်ခုလည်းပြီးရင်လည်းအဆင်ပြေတယ်နှစ်ခုဖြစ်တဲ့ top right ရဲ့ border left ရဲ့အုပ်စုနှစ်စုခွဲလည်းအဆင်ပြေတယ်ခုဆိုတော့နောက်ထပ်ခွဲကြည့်မယ်no 100 pixel ဆိုပြီးတော့အဲ့တော့ရှေ့သုံးကောင်ကတော့အတွက်ဒီ30 pixel က left right အတွက် 100 pixel က bottom drop ဖြစ်နေမယ်အဲ့တော့ကျွန်တော်ဆေးပြီးတော့မှပြီးရမှာတစ်ချက်လုပ်ကြည့်လိုက်မယ်အာဒါလည်း okay တယ်ပြကျွန်တော်တော့အပေါ်က150ပြီးတော့လေးဘက်လေးလံကျွန်တော်ပြီးကြည့်တော့မယ်ဟုတ်ပြီနော်ဒါလည်း okay တယ်ဆိုတော့ကျွန်တော် output ကိုကြည့်လိုက်မယ်ဆို100 pixel အပေါ်ကိုကြည့်ရင် 150 ပညာကကျွန်တော်က50 pixel ဖြစ် 30 pixel ဖြစ်နေလိမ့်မယ်အဲ့တော့လေးဘက်လေးလံကျွန်တော်ပြောင်းပြီပါရီလေးဘက်လေးလံပြောင်းတော့ဒီကောင်ကိုကျွန်တော် 10 pixel ပဲပြည်လိုက်မယ်ဟုတ်ပြီနော်အဲ့တော့ဘလို့ဖြစ်သွားမလဲဆိုတော့အပေါ်ကကျတော့150ချားမယ်ညာဘက်ကို30 pixel ပဲချားမယ် off ဘက်ကို100 pixel ချားမယ်ပတ်ရင်ကဘယ်ဘက်ကို30 pixel ချားမယ်အဲ့မှာကျွန်တော် refresh တစ်ချက်လုပ်ကြည့်လိုက်မယ်အလုံးလုံးနေစေပဲမှာဘယ်ဘက်ကနေ30 pixel ပဲချားတယ်ညာဘက်ကနေ30 pixel ချားတယ်အပေါ်ကနေ150 off ကနေ100 pixel ဒါကိုကျွန်တော်ကပတ်ရင်ကိုလေးဘက်လေးလံပေးရလို့ခေါ်တယ်ခါလေးကျရင်ကျွန်တော်အဆုံးကဘာမှအီးလိုင်းမှမပြတ်မစင်ပြီးအဲ့မှာလေးဘက်လေးလံလည်းပေးလို့ရတယ်။သုံးဖက်ပေးခြင်းလည်းကျွန်တော်ကရှေ့ရတော့ဒုတိယကောင် right left နောက်ဆုံးကောင်ကကျတော့ bottom အတွက်ဖြစ်မယ်။အကယ်၍ကျွန်တော်ကနှစ်ဖက်ပဲပေးခြင်းလည်းဆိုရင်လည်းရရှေ့ရကောင်က top button အောက်နောက်ကဖြစ်တဲ့ 30 pixel က right left အကယ်တစ်ဖက်တည်းပေးရင်တော့ top right left button အားလုံး bottom အားလုံးက 50 pixel bottom ဟုံးတော့ button ကျေဒီကျွန်တော်စလုံးအတန်အတွက်မှားမှားနေ bottom နော်။ကဲအဲ့တော့နောက်တင်ကန်းမှာကျွန်တော်က dimension ကြောင့်ဆက်လေ့လာမယ်ဒီတင်ကန်းသားတော့ကျွန်တော်ဘာမှမခက်ခဲဘူးလွယ်လွယ်ကူကူပဲ pattern ကိုလှိလာပါ top right bottom left လေးနော်ကျေးဇူးများတဲ့မှာ wifi ကိုလာပါ sandy.org